我谢谢你老爷，你老爷。今年那趟事故意外没事，下楼下马路把我逼成阿片，就那路路眼里面来路苗的，就那姑娘来看阿爷的，来多讲就那路边边马路眼里就那边边马啊地逼成的，下楼边路面嘞，下楼边路看啥嘞，下来好表表边路样啦。现在偏跟接触到土味情况呢，偏跟接触到讲就那路。啊，高龙嘞 ，visa 也嘞，比如不老白 season 吧，皮亚的看，拉姆坤贝说，拉罗梅亚吧，皮亚变成贝钱的，就那个工，提高，等于讲他要去哪嘞？是啊，是坦荡来巴拉嘞，这库贝是要开币的，我们巴拉那边搞了，喏，哦，巴他那是要开币的，拉姆皮的，那么是要开币来钱的，也要电脑也，不老么，穿罗梅亚的钱的就不拉那，多多，你得靠，说说你那边来哪点阿边？龙眼的阿达达转来边的结果，龙眼没说了，五年天的看啥呢？反正来说了，就那路地那什么旮旯嘛，一集中啊，就那多不咯？一集中啊 ，crisp。你包面说就那路也，这样好吃的个，就那啥不？哦，六千张，你还表来看嘛？好的路路呗啊！จโนรุสกายามะจโนรุวะลุส่งยามะจโนพยาศิနိုင်ငံတော်အတွက်ကြီးကြပြောပေမဲ့ result ကိုပြန်ကြည့်တဲ့အခါမှာလုံးဝမယ်ဆိုတာတော့သိနေပြီမယ်လူငယ်တွေကမလွန်ဆန်နိုင်တဲ့ဟာတွေအများကြီးတွေ့လာတယ်ဒီနှစ်မှာတော့စာဖွင့်ကလေးက31ရက်နေ့ညစာဖွင့်ကလေးကဒီဂျေဇုတော်ဘုရားတနည်းအားဖြင့်ဘယ်အရာမှဘယ်အကြောင်းအရာမှပြောခွင့်ဘုရားမပေးဘူးတောင်းလျှောက်ဒီကျေးဇူးတော်အပြင်လုံမြောက်ခြင်းကျေးဇူးတော်အပြင်ဖြောင်းမှတ်ခြင်းကျေးဇူးတော်အပြင်စုံနေခြင်းကျေးဇူးတော်အပြင်ကြားမှတ်ခြင်းကျေးဇူးတော်အပြင်အောင်းမြင်ခြင်းအဲ့ဒါတွေပဲတောင်းလျှောက်ပြောခိုင်းတယ်ဆိုတော့ရည်ချက်ကပါဆိုခရစ်တော်ကလုတ်ပေးပြီးတဲ့အရာအပေါ်မှာကျွန်တော်တို့ကအဲ့ဒီလုတ်ပေးထားတဲ့အရာကိုသဘောပေါက်နားလည်ပြီးသူပေးတဲ့အရာကိုကျေးဇူးတင်တယ်လို့ယုံကြည်ခြင်းနဲ့ဝန်ခံပြီးရယူလိုက်တဲ့ပုံမှာသတိဖြစ်သွားမှာပဲဆိုတော့ဒီနှစ်ကတော့ကျွန်တော်ကဘာအားရလဲလို့ပြောရင်ဖျားပြောခိုင်းတဲ့စကားကိုကျွန်တော်ဖျားပြောခိုင်းတဲ့အတိုင်းဓာတ်ရိုက်ပြောရတဲ့အတွက်ကြောင့်ကျော်စင်ပေါ်ရောက်တယ်ကျွန်တော်ပြင်ဆင်တာမပြောဘူးပေဖျားသူပြောခိုင်းတဲ့အရာတွေပဲတောက်လျှောက်ထွက်လာလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ယုံကြည်တယ်မျိုးစေ့ကြပါတယ်မျိုးစေ့ကြပါတယ်မျိုးစေ့ကြပါတယ်အဲ့မျိုးစေ့ကြတဲ့အရာကတစ်နှစ်ပြီးတစ်နှစ်မတူစေရဘူးဒီလူငယ်တွေကတတ်တာတယ်မှာနောက်နှစ်ဆိုရင်အကြီးကျယ်ဒီလူငယ်တွေကဒီရအတွက်ပြင်ဆင်တော့မယ်ဆိုတော့ I can feel it Amen I can feel it ဘာဆိုတနည်းအားဖြင့်နောက်တစ်ခုကဝိညာဉ်တော်ရဲ့တုတ်ထခြင်းတို့အရာစာငတ်သွားကြတယ်စာငတ်တော့မနည်းရဆိုရင်တောင်းတော့မပြောင်းချင်တော့မပြောင်းချင်တော့ဘာလို့ပြောင်းချင်လဲဆိုပွဲလမ်းသဘင်ကြောင့်မဟုတ်ဒီမျက်မှောက်တော်ထဲမှာနေရတဲ့အလစ်အလာကိုသူကသဘောပေါက်လာမျက်မှောက်တော်ထဲမှာနေရတဲ့အရာသာတယောက်မှဟိုတောင်းတောင်းအပေါ်ထားသွားတာမျိုးဘာမျိုးတော့မှအင်မတန်နဲပါဝိညာဉ်တော်လုံနေတဲ့အခါမှာအဲ့တဲမှာပဲစီးမျောပြီးတော့ what I can feel is like တို့အဲမှာပဲသူစီးမျောပဲအဲ့တဲမှာပဲမွေးလျောပြီးတော့သွားတာဆိုတာတွေ့ရတယ်အကြောင်းဘုရားခင်ကြီးတို့လည်းအရန်ချီးမွမ်းနေမျိုးစေ့ကြတော့ဖြစ်တဲ့အတွက်ကြောင့်ဝိညာဉ်တော်ကဆက်ပြီးတော့မှနှုတ်ပတ်တော်မျိုးစေ့ကြတဲ့နေရာမှာဝိညာဉ်တော်ဆက်ပြီးတော့မှလှုပ်ရှားတော့မှာအာမင်ဆက်ပြီးတော့အလုံးလုံးတော့မှာပဲနောက်ဘက်တော့မျိုးစေ့ရှိတဲ့နေရာမှာဝိညာဉ်တော်ကအလုတ်လုတ်တယ်။ဆိုတော့ဘာအားရလဲလို့မေးရင်တော့ဒီ2019 EUMYC ဒီဖျားကိုယ်တိုင်လုတ်သွားတယ်ဆိုတာမြင်တွေ့ရတယ်။လူအစီစဉ်ထက်ဖျားအစီစဉ်ပို့ပြီးတော့ဖျားရဲ့လက်တော်ရှင်းရှင်းမြင်ရတယ်။ပြီးတော့မှဖိုးချက်ဆိုလည်းရောက်လာတော့မှတော်တော်နေမကောင်းဖြစ်ပေမဲ့ဒီအပီတီအပေါ်ပြီးတော့မှကျမ်းမာသွားတယ်ဆိုတာတွေ့ရတယ်ဟိုလုံးဝအကင်းယူပါအကင်းယူကျမ်းမာသွားတာပြောချင်တာတည့်ရပီတီရမတူဘူးအဲ့ညမှာသူနည်းနည်းပင်ပန်းတယ်နောက်နေ့မှာသူအရန်လန်းဆန်းသွားတာဒီတွေ့ရတယ်ဒီရတဲ့အစဖရဲ့ဝိညာဉ်တော့အလုံးလုံးသွားတယ်ဆိုတာရှင်းရှင်းမြင်ရတယ်အင်းဆိုတော့တစ်ဖက်ကဘလောက်ပဲစာတန်စီတာပါစေကျွန်တော်ခရစ်တော်အပြင်အောင်မြင်နောက်ဆုံးတော့အောင်မြင်တာပဲအင်းအင်းဒါတော့ကျွန်တော်အတွက်သင်ခန်းစာတစ်ခုကပါလဲဆိုတော့ဘလောက်ပဲစာရန်ကနောက်ရှက်ဖို့ကြံစီပါစေအဆုံးမှာတော့ခရစ်တော်အားဖြင့်အောင်မြင်တာပဲ result တော့ပါလေအောင်မြင်ခြင်း
အောင်မြင်ခြင်းပဲဆိုတော့အဲ့ဒါလေးတွေ့ရဆရာမျိုးပြောပါအောင်ဆရာမျိုးဒီကြားထဲမှာဘယ်လိုခံစားရပါလဲဟိုအားလုံးကကျေးဇူးတော်ပေါ့ကျေးဇူးတော်ပဲရအားလုံးကျေးဇူးတော်ပဲဒီကျွန်တော်တို့တစ်ဖွဲ့လုံးဒီချောချောမောမောရောက်လာတယ်နော်နေ့ရက်နေ့ကစပြီးတော့ဒီမလာခင်ကတော့အထားစီတော့အများကြီးရှိရပါတော့ဒီစာတန်းကတော့ဒီလွတ်မြောက်မဲ့နေရာဆိုတော့ဒီအဖွဲ့ကိုတောင်းတောင်းတော့တော့မပြည့်ဘူးဒါပေမဲ့ဖျားသခင်ကျေးဇူးတော်ကျွန်တော်တို့ရောက်လာကြတယ်ဒီကျွန်တော်မြင်ရပြောမယ်ဆိုရင်2013 2014အဲဒီစတဲ့နှစ်တွေတည်းရပါတော့ဒီလူပုံများလာเนาะဒီနှစ်မှာ2019မှာပုံများလာကျွန်တော်မြင်ရတယ်။နောက်အဲ့ဒီတုန်းကဒီပါဝင်ခဲ့ကြတဲ့ဟိုညီလေးတွေညီမလေးတွေဆိုရင်ဒီမှာဟုတ်ဆိုရင်2019ရောက်လာတဲ့ခါမှာဟိုအတီးတီတောင်းဝန်တစ်ခုစီယူနေတာတွေ့ရတယ်။အတီးတီဟိုကြားရနေရအောင်เนาะဟိုနောက် generation တစ်ခုပြန်ပါလာတယ်ထပ်ပါလာတယ်။ဒါအရင်ဟိုဝမ်းမြောက်စရာကောင်းပါလေကျွန်တော်ကြည့်ရအောင်။အားလုံးညီအောင်ကျေးဇူးတော်ပါ။အာမင်ဆရာမလုံးပြောပါအောင်နားမှာခုနပြောသလိုပဲခက်ခဲရှိတယ်ဒါပေမဲ့ဟိုအရာရာမှာကျေးဇူးတော်ချီးမွမ်းဆိုတဲ့အတိုင်းပဲကိုမတက်နိုင်ဘူးဖျောက်ဆူတောင်းနေကျေးဇူးချီးမွမ်းရင်းနဲ့လုပ်တဲ့အခါမှာနောက်ဆုံးတော့ဆရာပြောသလိုအောင်မြင်ခြင်းအောင်မြင်ခြင်းနဲ့ရောက်လာတယ်ရောက်လာတဲ့အခါမှာလဲကျေးဇူးတော်ပဲဟိုကိုကိုကိုတော်ပြီးတက်ပြီးမဟုတ်ပဲနဲ့ဘုရားသခင်ကျေးဇူးတော်ကိုပဲချီးမွမ်းရင်းချီးမွမ်းရင်းနဲ့အခါမှာအဲ့ဒီကျေးဇူးချီးမွမ်းတဲ့အရာကကိုယ့်ရဲ့နဲ့ဘုရားသခင်နဲ့ဟိုမိဟာဖွဲ့ခြင်းအပေါ်မှာပေါ့နော်နောက်ဆုံးမှဒီအရာကလူတွေကမြင်တွေ့ပြီးတော့ဘုရားရဲ့နာမတော်ကိုချီးမွမ်းစရာပဲဖြစ်တယ်ဆိုတဲ့အရာပေါ့နော်ကိုကိုယ်တိုင်လည်းလွတ်မြောက်တယ်ဆရာပြောတဲ့အခါမှာကျေးဇူးတော်ကိုငါလုံးလို့ငါတော်လို့ရတာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အရာရာဖြစ်နေတယ်ဆိုတာပေါ့နော်ဟိုငါ့ခွန်အားနဲ့ပြည့်စုံနေတော့ခရစ်တော်အဖင်ခသိန်းတော့ရတယ်ငါတဆွမ်းနိုင်တယ်ဆိုတဲ့အတိုင်းပဲကိုခွန်အားနဲ့တော့မရဘူးဖခင်ခွန်အားနဲ့တဆွမ်းနိုင်တယ်ဆိုတဲ့အရာပေါ်မှာမင်းရဲ့စင်တိုင်းကျေးဇူးချီးမွမ်းတဲ့အခါမှာနောက်ဆုံးအောင်မြင်ခြင်းရတယ်ဒီခါမှာလည်းနောက်ဆုံးဒီမနေ့ကလည်းငွေငွေတော်ရမ်းလှုပ်ရှားအခါမှာတကယ်ကိုလူငယ်တွေလွတ်မြောက်ကြတယ်သူတို့တကယ်ကိုမျက်မှောက်တော်ရဲ့အရာတာကိုသိသွားတယ်ပေါ့နော်ဒါကလွတ်မြောက်ခြင်းနဲ့အောင်မြင်ခြင်းပဲဖြစ်တယ်ဆိုတော့ကိုကိုယ်တိုင်လည်းတကယ်ကိုခွန်အားရခဲ့ပါတယ်မြင်လည်းမြင်တွေ့ခဲ့ရမြင်မြင်ရဟုတ်ဆရာမပလဲဝင်ငါချက်လေးတကောတကယ်လူရပြောကြတယ်ရခေါ်ရတယ်အာမင်အာမင် Facebook မှာလည်းရှိတယ် Facebook မှာရှိတယ်အဲ့ကောင်းတယ်အင်းတက်ဆိုတော့ဒီရောက်ရှိလာတဲ့အချိန်မှာလူငယ်တွေလည်းခေါ်ရပေးဖြစ်တယ်အဲ့ဒီပုံမှာဒီလူငယ်တွေရဲ့အနာဂတ်အတွက်ပေါ့နော်ဖခင်အကောင်းဆုံးပြင်ဆင်ထားပြီလို့အခန်းစားတယ်အဲ့ဒီပုံမှာဘယ်လိုမြင်ပါလဲချီးစွာဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါဒီမျိုးဒီနိုင်ငံကိုပို့ဆောင်တဲ့ဘုရားကိုအရင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီမျိုးဒီနိုင်ငံမှာဒီသားသမီးတွေကိုထားရှိခြင်းဟာဒီသားသမီးတွေကဒီနိုင်ငံကိုကောင်းကြီးပေးတတ်ဖို့ရန်အတွက်နဲ့ဘုရားသခင်ကအသက်ရှင်နေဆိုတာကိုဒီသားသမီးတွေအသက်တာအဖြစ်ဒီနိုင်ငံမှာရှိတဲ့လူအသီးသီးကတွေ့မြင်ဖို့ရန်အကြောင်းဖြစ်တယ်။နောက်တစ်ခုကဒီအစီအစဉ်ကိုလုပ်တဲ့အခါမှာဒီအစီအစဉ်လုပ်တဲ့နေရာကိုရောက်တဲ့အခါမှာပါဝင်လာကြတဲ့သားရဲသမီးတွေအကြီးဆုံးမှအငယ်ဆုံးရောက်စီတီတီအောင်သူတို့စာငတ်တာကိုတွေ့ရတယ်။ဟိုပြီးလို့ရှိရင်ဝင်လာတာနဲ့တည့်တယ်လေ။ဟိုဘယ်လိုပြောမလဲ။ဟိုမခန်းချောင်းနေဘူး။ဟိုတချို့နေရာသွားတဲ့ခါကျရင်ဟောတဲ့လူကတော့အတကုံဟောတာပဲ။ချီးမွမ်းတဲ့လူကတော့အတကုံချီးမွမ်းတာပဲ။အောက်ကမပါလား။ညာနားထောက်ခိုင်းနေတယ်လို့မပါလားဘူးတဲ့ခါမှာဟိုပါဝင်လာတဲ့လူပါဟိုပြန်ဆိုင်ချင်တာအဲ့လိုပုံစံမျိုးဖြစ်တယ်ဒါပေမဲ့ဒီမှာဝင်လာတဲ့အခါမှာအဲ့လိုမျိုးမရှိတော့ဟိုဘယ်လိုပြောမလဲဒီတမပြည့်တယ်ချက်ချင်းဒါဖျားသခင်ကအစအလယ်ဆုံးတောင်းယူတာပြီးဆိုတာကိုတိတယ်ဒါပေမဲ့တိနေတလန့်နဲ့လည်းပဲဖျားလက်ခံကိုအပ်ပေးတယ်တကယ်ပဲသူတို့လာခြင်းရဥပမာအစီအစဉ်၄ရက်ကိုလုပ်သွားတယ်၄ရက်မှာသူတို့အများကြီးကြားပါလိမ့်မယ်ဒါပေမဲ့၄ရက်မှာ၄လုံးပဲယူပါအရိဟာကယနေ့လာရောက်တဲ့ပါရိသမီးရဲ့အကြီးဆုံးမအငယ်ဆုံးအယောက်စီတီတီအတွက်ကောင်းကြီးတာလေးဖြစ်သွားစရာအကြောင်းနဲ့နောင်နှစ်နောင်နှစ်တွေမှာပြန်တွေ့တဲ့အခါမှာဘုရားရှင်ကဘလို့ကောင်းမြတ်တယ်ဒီထူထောင်တဲ့ဆက်ကူမှာပေါဝင်လိုက်ခြင်းအားဖြင့်ကျွန်တော်တို့ကြားခဲ့တဲ့တလုံးကသူတို့အသက်တာမှာဘလို့ကောင်းကြီးဖြစ်တယ်ဆိုတော့အတိကိုကျွန်တော်တို့ပြန်စားပါလိမ့်မယ်လို့ထိုသားထိုသမီးတွေလည်းစားပါလိမ့်မယ်လို့သူတို့ရဲ့အတိသူတို့အထဲမှာကြာသွားခြင်းဟာသူတို့အသက်တာမဟုတ်ဘူးဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေပါကောင်းကြီးဖြစ်ဖို့ရန်အကြောင်းဖြစ်သွားပါလိမ့်မယ်လို့ကျွန်တော်ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းနဲ့အရန်ကျေးဇူးတင်နဲ့ဘုရားသခင်တာ၍ဘုန်းကြီးပါစေလို့ဟုတ်တယ်ဆိုတော့ဒီရက်မှာ၄လုံးဆိုတာ
မျိုးစေ့တစ်စေ့ပဲပေါ့နော်ဟုတ်ကောင်းငင်နိုင်ငံမျိုးစေ့မုံညင်းစေ့ကဲ့သို့ဖြစ်တယ်သူကအင်မတန်သေးပါတယ်စိုက်တဲ့အခါမှာဒါပေမဲ့ကြီးထွားလာတဲ့အခါမှာဆိုတော့ဒီသားသမီးတွေထဲမှာမျိုးစေ့ချသွားတယ်ဟုတ်ကဲ့ဘုရားတော်မျိုးစေ့ချတယ်ဒီနေ့မှာတကယ်ခံစားရမျိုးစေ့ချသွားတယ်အာမင်ဒါကြောင့်အာဆပ်ဘရဂျေဇူတော်ချီးမွမ်းလို့ဆုတောင်းချင်အပ်အဲ့ဒီမျိုးစေ့တွေအပင်ပေါက်လာတာတည်တည်တနှစ်ပြီးတနှစ်ဒီ EUMYC ဟာအခက်ခဲတယ်အများကြီးရှိတယ်ဆိုတော့သိတယ်လောရတာဟာလားမျိုးစုံရှိတယ်တချို့ဆိုရင်တချို့နှစ်တချို့မျိုးတွေကလက်မခံနိုင်တော့တာလည်းရှိတယ်အဲဘာပဲဖြစ်ဖြစ်ဆက်လုပ်ဘာလို့ပြောလဲဆိုတော့ဒီမျိုးစေ့တွေပေါက်လာတဲ့အချိန်မြင်တွေ့ဖို့အကြောင်းဖြစ်တယ်ဒါတွေကလကားမို့ယူဇူအမေပိုင်းနေနောက်ဘက်မှာအများကြီးချက်ထွေရရှိတယ်ယူပောင်နဲ့ကြီးကြီးထားကြပါလို့ပြောရှိတယ်ဘောနော်အများကြီးဖြစ်လာတော့ဒီရက်နေ့ပေါက်ဖွာလာတဲ့သူတွေလွတ်မြောက်သွားတဲ့သူတွေအပြင်ဘာတွေဆက်ဖြစ်လာမလို့ဆိုတော့မသိဘူးသို့တော့ဒီအရာက follow up လုပ်နေတဲ့အစီအစဉ်လို့မြင်နေစရာသူတို့ကပေါက်ဖွာလာပြီကွာနှစ်တိုင်းနှစ်တိုင်းမှာသူတို့ follow up မလုပ်နိုင်ဘူးဘောပါလောင်းဒီ follow up မလုပ်နိုင်မလွယ်ဘူးဆိုတော့အဘိဓိဒီအခြေရချင်းမနဲ့ဆိုတော့ဆက်လက်ပြီးတော့မှဖျားရှင်အောက်ပွဲလွတ်သွားမှဆိုမြင်တယ်ပြခင်ခြေရချင်းမနဲ့ခုချက်ပြောပါဦးခင်ဗျာကျွန်တော်တော့ခြေရချင်းမနော်ဘာလို့ဆိုတော့ရောက်တော့တော်တော်လေးကိုတော်လေးကိုမထနိုင်ဘူးနဲ့ဇင်ခွင်းမှာတော့ချော်လဲမလို့ချော်လဲရောဒါပေမဲ့တကယ်အလောက်အထိဖြစ်တာမလာခင်တော့အကောင်ဟုတ်ဒါပေမဲ့အဲ့စိမ်မှာတော့ထွက်လာကနေညကျကျွန်တော်ဖျားတော့ဒါကျွန်တော်တို့အမတ်တရားဖြစ်နေတာဘာလို့ဆိုတော့ခီးသားကြောင့်မဖြောင်းတစ်ခါမှဟိုအလောက်ကြီးပေါ့နော်နာစီချောင်းဆိုးတော့တစ်ခါတော့ပြောဖြစ်မယ်ဒါပေမဲ့အဲ့လိုအကြီးအဲ့လိုမဖြစ်ဘူးဒါပေမဲ့ကျွန်တော်အဲ့ဒီမတိုင်ခင်မှာလည်းကျွန်တော်အချိန်လေးဘာလို့ဖျားပါစကားပြောမလဲဒါပေမဲ့ကျွန်တော်တည်နေတာတော့ဒီ conference မှာတော့ဖျားအကြီးအလောက်လုပ်မယ်ဆိုတော့ကျွန်တော်အဲ့ဒီကလေးကတည်ရောနော်ဒါပေမဲ့လာတဲ့နန်းကလည်းတော်တော်လေးကိုပေါ့ပေါ့နော်ဟိုလင်းရတော့အရန်ကောင်းပါလေထိုင်ရတော့လည်းအရန်ကောင်းတိုင်းပဲကျွန်တော်အရန်အဆင်မပြေဘူးခွေခေါက်ရတဲ့ပေါ့အရန်ကြိုက်ခဲ့ပြောကြီးစိုးကဒီရောက်တာနဲ့ပထမတညပြီးတော့နောက်တည့်ရကျွန်တော်တိတတော့ဒီကောင်းပါတော့နော်အကောင်းပါအဲ့ဒါလေဒါကြီးစိုးတတပဲပြီးတော့ဒီမှာပေါင်ဝင်ရတယ်ဟိုအရင်တော့လို့တော့ဟို social ပေါ့နော်အားလုံးနဲ့တော့မိသားလိုက်မဖွင့်နိုင်ပါတော့သူများလာနှုတ်ဆောင်ပါဆိုကျွန်တော်အပေါ်မှာတော့တက်အိမ်နေအစကားလည်းအတိုင်းမပြောနိုင်ဒါပေမဲ့ဟိုရှိရတဲ့အချိန်တွေပေါ့နော်ဒီထီးတွေ့ရတဲ့အချိန်အနေငယ်လေးတွေမှာပဲလေတကယ်ပဲအများကြီးတော့တင်ပြီးရယ်ပြီးတော့ဒီအခုလက်ရှိတွေ့နေရတဲ့ကိုနားရံတို့ဟိုကိုပေါ်ပြီးတော့ပြီးတော့ကိုဆမ်ဘူးတော့ကိုကြည်ကရိုဒီတွေ့နေကြညီကိုတွေလည်းဒီနေ့တာရွေးပေါ့နော်တာရွေးဖျားအုံပြနေတာတွေ့တယ်ပြီးတော့အရင်တော့အထက်ပို့ပြီးတော့ဟိုဒီ conference ကိုconference အကြီးလိုမျိုးပေါ့နော်ဖြစ်အောင်ခိုင်ထွေးတာနိုင်တာပေါ့နော်ဟိုဒါကကျွန်တော်တို့မျော်မှန်းတဲ့ဟာလေအဲ့ဒါပါလေဟောကျွန်တော်တို့ကပါလေဆိုတော့တခါလေးကြရင်ဟို fiber study နဲ့ conference တော့တခါလေးတကယ်ရေးချင်းပြောတော့ပါအ conference လာပြောတော့ fiber study လိုမျိုးဖြစ်နေလာပေါ့နော်ဒါပေမဲ့ဒါတကယ် conference ပဲအဲ့လိုမျိုးပေါ့နော်ဒါကတော့ကျွန်တော်တို့ဟိုအပြင်အစင်ခန်းသားလို့လည်းအောင်လုပ်တဲ့အစီအစဉ်တစ်ခုတိုင်းဟို management ရဲ့အကောင်လုံးပေါ့နော်အရင်ထရေဝင်တော့ကျွန်တော်ဝင်ရောက်ပြီမဲ့ခြုံကြီးတဲ့အခါမှာအားလုံးကအများကြီးတိုးတက်လာတာအများကြီးတိုးတက်ဆောက်ကျွန်တော်ကဟိုအရင်တော့ရောက်ခဲ့ဘူးတာဆယ်နံတစ်ခေါက်ပေါ့နော်2016ဒါပေမဲ့2019မှာတော့အများကြီး totally different ပေါ့နော်အရင်ကောင်းတာဒီနှစ်နောက်လာမယ့်နှစ်တွေမှာတာ၍ဖြားကြီးတော်မှုပြုမယ်တာ၍ and now generation တွေအထိကောင်းကြီးတော်ဖြစ်မယ်ဆိုတာကျွန်တော်ယုံကြည်ပေါ့နော်အာမင်အာမင်ဘုရားသခင်ပြောပါကဲမင်္ဂလာကျွန်တော်ကအခုမှဖျားရည်ကြီးတော့ဒီဖျားရည်ကြီးလို့တက်တဲ့ကြောင့်ဒီ conference မှာလာပါဝင်ရတဲ့အတွက်ကြီးတော့ရင်ချိမှန်ပါတယ်လို့ငွေရဲ့ဒီလိုမျိုးဖျားကိုချိမှန်ဖို့ရဲ့ဖျားတော်များတော့အယံဝန်တာတယ်အယံမခုအားရပါတယ်ပြီးတော့ဒီလိုမျိုးဆံငန်းလုံးတာတွေအများကြီးကိုမြင်တွေ့ရတယ်တကယ်ပဲလူမြောက်ချင်းတွေရတဲ့အရာတော့မြင်တွေ့ရတော့မြင်တွေ့ရတဲ့အယံဝန်တာတယ်ဆရာပြောအားရဒီနေ့
ဒီနေ့မှလည်းဘုရားသခင်ရဲ့ခြေစွတော်ကြောင့်ကျွန်တော်ပါဝင်ခွင့်ရတဲ့အတွက်ကြောင့်ခြေစွတော်ချီးမွမ်းပါတယ်လို့နောက်တစ်ခုကတော့ဒီနေ့မှဆရာက Prophet ပြုပေးရင်လည်းတယောက်ပြီးတယောက်လူငယ်တယောက်ပြီးတယောက်ခေါ်တဲ့အခါမှာကျွန်တော်တိုင်းမှာ Fashionable ဝိညာဉ်တော်ရဲ့ Confirmation တစ်ခုရောက်လာတယ်အဲ့ဒါပါလဲဆိုတော့ဒီလူတွေဟာဒီ Generation တွေဒီလူငယ်တွေဟာဘယ်လိုပုံစံနဲ့ပဲရောက်လာပါလိမ့်စေဒီနိုင်ငံကိုဘာအကြောင်းအရာနဲ့ပဲဖြစ်ဖြစ်ရောက်လာပါလိမ့်စေတေချာတာတစ်ခုကတော့ Behind the scenesနောက်ပိုင်းမှာဘုရားသခင်ရဲ့ကြီးမားတဲ့အကြံစီကမဖြစ်မလဲဆိုတော့ကျွန်တော်မေခွန်းမင်းညာကြပြီအဲ့ဒါဒီနေ့မှာတော့ကောင်းကောင်းလေးသိသွားတာတကူကတော့ဘုရားသခင်မစ်ရှင်နရီပို့ပေးတယ်ဆိုတာကျွန်တော်ခံစားရတယ်ဆိုတော့ဆရာအဲ့ဒါ prophet ပြုတ်ပေးနေတဲ့ဒီလူတွေမနေ့ကဆိုတယောက်ကို prophet ပြုတ်ပေးတဲ့အခါမှာဘယ်လိုပြောလဲဆိုတော့မင်းမပဲလို့လို့မင်းအောင်မြင်မှာမဟုတ်ဘူးမင်းကိုဘုရားသခင်ကအမှုတော်မြတ်အတွက်လေးကောက်တယ်ဆိုတာကျွန်တော်အရင် touch တယ်ဆိုတော့ဟုတ်တော့ပဲဒီလူတွေဒီကိုရောက်လာတာဘာအတွက်လဲဆိုတာအဓိကဘုရားမှုတော်ဆောင်ဖို့ဖြစ်တယ်ဆိုတော့တော်တော်လေးအထဲမှာ touching တကယ်ကိုရောက်ပါတယ်ဘာလို့လဲဆိုတော့ဒီလူငယ်တွေဒီနေရာကိုရောက်လာတာကလူပြိုတင်းတော်ပြန်လို့ထားဖို့ဖြစ်လိမ့်တယ်ဒီလူတွေအားဖြင့်ဒီနိုင်ငံဟာအရင်တော့ကဘုရားကိုချစ်ခဲ့ပေမဲ့မိရော့နီးပါးဖြစ်နေတဲ့အချိန်မှာကွယ်လူနီးပါးဖြစ်နေတဲ့ဝိညာဉ်ကြီးတွေကိုဒီမိစရာပြန်ပြီးတောက်လောင်ပြီးတော့မှအဲ့ဒီမိစရာနိုင်ငံတည်တည်မှရှိနေတယ်ဒီမိစရာတွေကူးဆက်လာတယ်ကြီးမားတဲ့အရှင်ဟုံနဲ့တောက်လောင်မဲ့မိတွေဖြစ်လာမယ်ဆိုတဲ့ဝိညာဉ်မိကိုကျွန်တော်ကြိုတင်ပြီးမိဆိုင်ရတဲ့အတွက်ကြောင့်ဘုရားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်လို့ဒါလေးပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်အာမင်ပြောပါအောင်တောက်ပါအရှင်ဥစ္စာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ထမင်းရတာဆရာအားဒီယုံကြည်သူတွေကိုရောက်မယ်နိုင်ဒီကဘာတော်ကအဓိကယုံကြည်သူတွေကကျွန်တော်အစားပေါ်ရော့ငါများတယ်အဲဘုရားနဲ့ဖော်လာခြင်းအမှန်ပေါ်ရော့တာများတဲ့အပေါ်မှာဒီ conference တဲ့အပ်တဲ့အချိန်မှာသူတို့ဆရာကြီးအဖြစ်ဘုရားရဲ့လူတော်ကြီးမှာဘုရားနှုတ်ပတ်တော်သူတို့ပြန်လည်ပြီးတော့အတိတ်တစ်ခါပြန်လည်ပြီးတော့သူတို့အတွက်လမ်းဆန်းမှုပြန်တွေ့လာတယ်ကျွန်တော်မှန်တယ်ဘုရားရဲ့ကျန်နှုတ်ဝါဘုရားရဲ့ပြန်လည်းလို့ဆိုခြင်းကိုခံဒီဒီမိုင်းဝင်အဲ့ဒါခံလာတယ်โอเคကျေးဇူးတင်ဆရာကျွန်တော်ကတော့ကျေးဇူးတော်ကြောင့်ပေါ့နော်ဒီပထမဆုံးအနေနဲ့ဘုရားရဲ့ကျေးဇူးတော်တသက်အပြင်ဒီဥရောပနိုင်ငံတွေပေါ့နော်ဒီအခုဒီနော်ဝေးပဲရောက်ရှိရတယ်ဒါရဲ့ကျေးဇူးတော်ကြောင့်လည်းဖြစ်ပါတယ်ကိုစွမ်းစားတစ်ခုမှလည်းမပါဘူးဆိုဝန်ခံပါတယ်ဒါရဲ့ကျေးဇူးတော်တက်ဖြစ်တယ်နောက်ပြီးဒီ conference မှာပေါ့နော်ကျွန်တော်ပါဝင်တဲ့အခါမှာကျွန်တော်ပြန်ပြီးတတိယမြေအရာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ကိုယ်တိုင်ပေါ့နော်ဒီဘုရားဆွဲခေါ်ခဲ့တဲ့အရာလေးပေါ့ဒီမဲဆောက်မှာဆရာနဲ့ဘုရားမဆုံးလေးကျွန်တော်2014အဲ့ဒီ conference မဲဆောက် conference ကိုပြန်ပြီးတတိယမြေပေါ့နော်ကျွန်တော်တက်တော့ပြန်ပြီးဘုရားတို့သူဆွဲခေါ်ခဲ့တဲ့အချိန်ပြန်ပြီးတန်ရှင်တော်ဝင်းရောတူတီချင်အပြည့်ဒီနှုတ်ပတ်တော်တွေတမန်တော်တွေအပြည့်ပြန်ပြီးအဲ့ဒီအရာတွေပြန်ပြီးခံစားရပြန်ပြီးသတိရမိတယ်ဆိုတာပေါ့။ဘုရားရဲ့ကောင်းမြတ်ခြင်းကိုပြန်ပြီးစင်ကြင်မိတယ်။နောက်တစ်ချက်ကကျတော့သတိထားမိတဲ့အရာပေါ့။အဓိကတော့ဒီကလူငယ်တွေအဲ conference မှာကျွန်တော်အဲရှေ့မှာထိုင်တော့လူငယ်တွေကြည့်မိပါတယ်ဒီကလူငယ်လေးတွေပေါ့နော်သူတို့တွေတချို့ကဒီ translator နဲ့သူတို့ပြောနေတာတွေ့ရတယ်ဆိုတော့သူတို့နေရာမှာကျွန်တော်ဝင်ပြီးတော့တွေးကြည့်အောင်သူတို့ဗမာစကားလဲမန္တန်ပြောမှုဆိုတော့အလောက်သူတို့နားထောင်နေရအောင်ခက်ခဲရှိမှာပဲဒါမဲ့သူတို့ကြည့်လဲတော့အကုန်လုံးကလေဟိုစိတ်ဝင်စားနေမှာနားထောင်နေတာဟိုထထွားတာတို့အမျိုးလည်းမရှိဘူးသူတို့အာယုံစိုက်ပြီးတော့နားထောင်နေတာပေါ့ကျွန်တော်ဟောသူတို့တကယ်ကိုဟိုနားလေကြားရလားပေါ့ကျွန်တော်ကိုယ့်ဟာကိုယ်ပေါ့နော်ပြန်ပြီးသူတို့နေရာနေဆင်ကျင်ကြည့်ရတယ်ဒါမဲ့ဟိုတည်လဲရတဲ့အချက်ပေါ့နော်ပုံပြီးဘုရားလှုပ်ဆောင်တဲ့အရာတန်ရှင်တော်ဝိညာဉ်တော်ကလှုပ်ဆောင်တဲ့အရာဆိုပုံပြီးအဲ့ဒီမှာလည်းတက်တည်ပေါ့နော်လူငယ်တွေသူတို့တက်တာမသူခံစားနေရတာပဲလေသူတို့နောက်ဆုံးဆက်ကတဲ့အချိန်မှာသူတို့တွေရဲ့ဒီပြန်ပြီးတော့မှဟို
စကတ်တဲ့အရာတွေသူတို့တွေအတက်တာပါဗောနော်သူတို့ဒီ conference မှာမြင်တွေ့ခဲ့ရတဲ့အရာတွေတကယ်ပဲဖရာသူတို့ပြန်တန်ရှင်းတော့ဝင်တော့ဗောနော်အလုတ်လုတ်တယ်ဆိုတဲ့အရာဗောနော်သူတိတာတော့ကျွန်တော်မြင်ရမြင်ရပြီးခြေကျူးတော့လက်ချီမောင်းနေခဏလို့ကျွန်တော်လည်းဖရာဟိုကနာတမှုပြောတော့လို့ပြန်ပြီး no ဆိုတဲ့အရာရှိပါတယ်အမှုတော့မှာကျွန်တော်ခါကြမ်းတွားနေလို့၄-၅နှစ်ကြာလာတဲ့အချိန်မှာရှိခဲ့ပါတယ်လို့ဗောနော်ဝိချေတန်းကြီးပေါဝင်ခဲ့တဲ့အချိန်လည်းရှိတယ်ဒါမှတကယ်ပဲအခုဒီနေရာမှာပို့ဆောင်ခြင်းရတယ်မရောက်တဲ့မရောက်ဘူးတဲ့နိုင်ငံရောက်လို့ပျော်ရွှင်ရတဲ့အရာအထက်ပေါ့နော်တကယ်ပဲဖရာရဲ့အမှုတော်မှာဖရာရဲ့သူ့ရဲ့လက်ရာတွေပေါ့နော်သူ့ရဲ့ကောင်းမြတ်ခြင်းတွေသူ့ရဲ့ဒီတည်တည်ထူတဲ့အရာတွေမြင်တွေ့ပြီးတော့မှကိုယ်အသက်တာမှာတာယူပေါ့နော်ကြည်ထွားဖို့တာယူရင်ကျက်တဲ့တက်တာကိုရှောက်လန်းဖို့ပေါ့နော်ပြင်ဆင်ရမယ့်အရာတွေဆင်ခြင်ရမယ့်အရာတွေလည်းဒီ conference မှာမကိုကိုယ်တိုင်လည်းအများကြီးတို့ရရှိပါတယ်လို့ဒီမှာဆရာဆရာမတော်အားလုံးချီးစွတ်တင်တယ်။မဟာလည်းကြားရရ။ဟောဒီလိုအချင်းပြေးပြေးတဲ့တချမ်းချီးစွတ်တင်တယ်။ဒီရရှိတိုင်းနဲ့ဆရာတို့ဆက်လက်ပြပါခရီးစဉ်မှာဖရာရှင်ဒီပါရှိပါစေလို့ကျွန်တော်ဆုတောင်းပေးပါ့။အာမင်။အာမင်။ Thank you.